ငါဘာဒီနဲ့ဖို့ချံပိတ်တဲ့ဆက်ဖက်ကြဆင်းနော်ငါကိုဆင်ထုတော်မူသောခမဲတော်ဤအလိုတော်ကငါအဘေးသောသူတို့တွင်တဆုံတယောက်ကိုမြတ်ငါမပြောက်စေရပဲနောက်ဆုံးသောနေ့၌ထို့သူအပေါင်းတို့ကိုထမြောက်စေခြင်းငါ၎င်းတတော်ကိုကြည့်မြင်၍ယုံကြည်သောသူရှိသည်မြတ်တို့သည်ထာဝရတက်ကိုရစေခြင်းငါ၎င်း အလိုတော်ရှိငါဒီလေနောက်ဆုံးသောနေ့၌ထိုသူတို့ကိုထမြောက်စေတော်မူမည်ဟုမိန်တော်မူ၏ငရုအတ္တတိဟုသောခရစ်တော်သည်ထင်ရှားတော်မူသောအခါငရုသည်လည်းထိုသခင်နှင့်အတူဘုန်းကြီး၍ထင်ရှားကြလတ္တငင်းတချင်းဤအရှင်ဖျားသခင်ကိုတော်တိုင်လေ တဲ့နုတ်ကိုအကုန်စင်တန့်ရှင်းစေတော်မူပါစေတော့ငရုသခင်ယေရှုခရစ်ကြွလာတော်မူသောအခါတင်းတို့၏ကိုခန္ဓာစိတ်ဝိညာဉ်အပေါင်းတို့ကိုအပြစ်တင်ခွင့်နှင့်ခင်လူစေခြင်းငါဆောင်းမတော်မူပါစေတော့တန့်ရှင်းသောဝိညာဉ်သာကျွန်တော်တို့ကိုတန့်ရှင်းစွာအသက်ရှင်ဖို့မဆတ်တော်မူတယ်နော်ပြီးရင်ကျွန်တော်တို့ကိုဘုန်းတော်နဲ့အတူတူကိုတော်ကြွလာတဲ့အခါ ကျွန်တော်တို့မှာလည်းဘုံဝင်ဆိုင်ရကြလိမ့်မယ်နော်။ရောက်စီတိုင်းဖျားရှင်ကောင်းကြီးပဲပါစေ။ကျေးဇူးမြတ်တင်မယ်။နောက်ပြန်တွေ့ကြဆုံးတော့ဘိုင်။